ဲစားလိုက်ကြအောင်ဟုတ်လားစားဖို့အတွက်ကိုကျွန်တော်တီနီယာလေးပြောပြမယ်နော်ဟုတ်လားကျွန်တော်ဆိုလို့ရှိရင်ဝေါ်လို့ခေါ်တယ်နော်ဝေါ်လို့ခေါ်တယ်ဒါလူတိုင်းသိတယ်ကျွန်တော်ဆိုငါပဲပေါ့ငါဘူးကျွန်တော်ဝေါ်နေဆိုလို့ရှိရင်ခင်မရနေဒင်းဟုတ်လားဒါနီထားဆိုလို့ရှိရင်တူဒါယောက်ျားဒါမိန်းမပေါ့နော်ဟုတ်လားဒါတလိษ္ဆန်ပေါ့နော်ဒါအတန်အတွက်ကအားလုံးတူတယ်နော်ဒါတိထားပြီးပြီနော်ဒါကတော့ကျွန်တော်ဒါခင်မရဒါတူဒါတူမဒါ ITS ITS it's ပေါ့ဟုတ်ပြီနော်ဒါလိုလိုလေးစကလုံးလေးနော်ဒါတီနေရာလေးပေါ့နော်ဒါကျွန်တော်ဆိုကျွန်တော်ပေါ့နော်မီးပေါ့ဒါနင်းဒါထားဒါလေးတိထားပြီးဆိုလို့ရှင်စကားပြောတဲ့ခါကျတော့ငါကနင့်ကိုပြောမယ်နင်ကငါကိုပြောတူကနင့်ကိုပြောတူကငါကိုပြောအဲ့လိုမျိုးသဘောမျိုးပေါ့နော်ဒါတီနေရာလေးရှိရမယ်ဒါဝေါ်ဝေါ်ဆိုလို့ရှင်ဝေါ်နီထားเนาะဒီထားရယ်ဒီထားရယ်ဒီထားအားလုံးကတူတယ်เนาะဒီထားကတလိษ္ဆန်ထားတမဲ့အုံနဲ့တမဲ့လည်းဒီဟာပဲပေါ့လीเนาะဒါဆိုလို့ရှင်မင်းကလေးရထားဒါယောက်ျားလေးရထားနော်မင်းကလေးကဒါနူီဒါဒီဘေးလေးမတူတာပဲပေါ့လीနော်ဒါတိထားပြီးသွားပြီဒါဆိုလို့ရှင်ဒါတိထားပြီးဆိုလို့ရှင်ကျွန်တော်စကားတစ်ခုပြောမယ်လीနော်ဒီစကားတစ်ခါလဲဒါနဲ့တွဲပြီးမှတ်အောင် You are under my umbrella You are under my umbrellaဟုတ်ပြီနော် you are under my umbrella အင်္ဂလိပ်လိုတဲ့ပြောမယ်ဆိုလို့ရှိရင်နင်ကငါရဲ့ထီးအောင်မှာရှိတယ်တဲ့ဒါဘာဒီပဲလဲမသိဘူးနော် you are under my umbrella ဒါ you ဆိုတာဒီနီးပေါ့ဟုတ်လားကျွန်တော်ခုနပြောတယ်ခင်ဗျားပေါ့ my ဆိုတာဒါ wall ပေါ့ဟုတ်လားမနီး wall ဟုတ်ပြီနော် you are under my umbrella တွေ့အဓိပ္ပာယ်ကဘာလဲဆိုလို့ရှိရင်တကယ်ထီးအောင်မှာရှိတာမဟုတ်ဘူးနင်ကငါရဲ့ကာကွယ်မှုအောက်မှာရှိတယ်တဲ့နော်နေကငါရဲ့ကာကွယ်မှုအောက်မှာရှိတယ်ဒီအဓိပ္ပာယ်ရတယ်နော် you are under my umbrella ဆိုတာနေကငါရဲ့ကာကွယ်မှုအောက်မှာရှိတယ်နေရဲ့လုံခြုံမှုကငါပေးထားတယ်ပေါ့လीနော်နေရဲ့ကာကွယ်မှုငါရဲ့ကာကွယ်မှုအောက်မှာငါရဲ့ protection အောက်မှာနေနေတာဒါဆိုလို့ရှင်တရုတ်လိုကတရုတ်လိုပြောရမယ်เนาะဒါဗမာလိုလည်းပြောပြီးပြီအင်္ဂလိပ်လိုလည်းပြောပြီးပြီဆိုလို့ရှင်တရုတ်လိုပြောမယ်你在我的ငါရဲ့保护保护下ဒါပဲเนาะ你在我的保护下ဒါအတန်တွက်လေးရေးလိုက်ပါเนาะ你在我的保护下เนาะဒါဆိုလို့ရှင်ကျွန်တော်ခုနပထမအောင်ဆုံးဗီဒီယိုဆက်ဆက်ခြင်းလုံးကကျွန်တော်ဝခင်ဗျာနီး तू อ่ะထားအဲ့လားနီးဒီနေရာဒီနှစ်ခုဒီနှစ်နေရာလေးကိုကျွန်တော်လဲပြီးပြောလို့ရပါလीเนาะ我在你的保护下ဆိုတော့ငါကနေရကာကွယ်မှုအောက်မှာရှိနေတယ်เนาะဒီနှစ်ခုလဲလိုက်ရင်အတိတ်ပဲလွဲသွားပြီဒါမှမဟုတ်ရင်နီးနေရာမှာထားထည့်လိုက်ဆိုရင်ထားကြိုက်我的保护下ဆိုလို့ရှိရင်ခင်ဗျားကျွန်တော်ပြောပြတာ तू ကငါရကာကွယ်မှုအောက်မှာရှိတယ်ဒါတွေအားလုံးကခုနကျွန်တော်ဆက်ဆက်ချင်းပြောတဲ့နီးဝထားမှာအားလုံးပြောင်းပြီးသုံးလို့ရတယ်အတိတ်ပဲဒီလုံးဝလွဲကုန်ပြီပေါ့လीเนาะဒါပေမဲ့ဟလာအင်္ဂလိပ်လိုနဲ့အင်္ဂလိပ်လိုရဲ့စိတ်ဝင်စားစရာကောင်းတာဟာနေကငါထီးအောင်မှရှိရဥစ္စာတကယ်ကြတော့ငါရဲ့ကာကွယ်မှုအောက်မှရှိရဆိုတော့ဥစ္စာကိုတရုတ်လိုနဲ့တွဲမှတ်မယ်เนาะပေါဟုရှဆိုတာပေါဟုဆိုတာကာကွယ်ဟာเนาะငါရဲ့ကာကွယ်မှုအောက်မှပဲနေနေတယ်ပေါ့လीเนาะဒီနေရာမှာလဲလို့ရတဲ့အကြောင်းကျွန်တော်ခုနပြောပြပြီးသွားပြီဒါဒီဗီဒီယိုလေးကတော့အမှန်တော့တူတူလေးပဲဒီတူတူလေးဥစ္စာကဒီအင်္ဂလိပ်စာကနေမှီပြီးတော့တရုတ်စာကိုတွဲမှတ်တာပေါ့လीเนาะတရုတ်စာကနေမှီပြီးတရုတ်စာတွဲမှတ်မယ်မြန်မာလိုမှီပြီးတရုတ်စာတွဲမှတ်မယ်တရုတ်လိုမှီပြီးတော့မြန်မာလိုနဲ့အင်္ဂလိပ်လိုကိုအကုန်လုံးတုံးပွင့်စာတွဲမှတ်မယ်ဆိုလို့ရှိရင်ဘ
ဟာရရပါလေရတဲ့ဟာရမယ်မှတ်မိတဲ့ဟာမှတ်မိမယ်ပေါ့မြန်မြန်ဖတ်မြန်မြန်မှတ်မိတာပေါ့ဗျာเนาะโอเค thank you